အားလုံးပဲမင်္ဂလာပါကျွန်တော်နာမည်အောင်မြတ်ခိုင်လို့ခေါ်ပါရဲကျွန်တော်ကခုလက်ရှိဒီတောင်ကြီးမြို့ချာချယ်မီအကယ်ဒမီမှာ Best 2ကျောင်းသားအနေနဲ့ပညာတင်ကြနေပါတယ်အဲကျွန်တော်ချယ်မီအကယ်ဒမီမှာသင်တန်းကာလအနေနဲ့နှစ်နှစ်တက်ရပါတယ်ဗျအဲကျွန်တော်အမြင်ကတော့ဒီ Ethical Leadership နဲ့ Cross Cultural Communication ဆိုတဲ့ဒီသင်ခန်းစာနှစ်ခုကအဲတော်တော်လေးအသုံးဝင်တယ်အသုံးလည်းတည့်တယ်ပြောကောင်းကျိုးလည်းရှိရယ်ကျွန်တော်ဒီလက်တွေ့ဒီနေ့စဉ်လှုပ်ရှားသွားနေတယ်ဘွားနဲ့လည်းဆက်ဆံမှုရှိရယ်လို့ကျွန်တော်မြင်နေဗျဒီသင်ခန်းစာနှစ်ခုကကျွန်တော်ရဲ့ဒီနေ့စဉ်ဘွားနဲ့ဆက်ဆံမှုရှိတော့တော်တော်လေးအသုံးသေးတယ်ဗျပြီးတော့ဒီကျွန်တော်နေ့စဉ်ကြုံတွေ့ရမယ့်ပြဿနာဒီကျွန်တော်ဒီပညာတင်နေနေရမှာဖြစ်ဖြစ်အလုပ်လုပ်တဲ့နေရာမှာဖြစ်ဖြစ်ပေါ့ဒီကျွန်တော်ဒီဒါတယောက်နေနဲ့ဦးစီးဦးဆောင်လုပ်ပြီးတစ်ခုခုလှုပ်တာမျိုးအဲဒါမှမဟုတ်လည်းကျွန်တော်ကိုနဲ့ဘာသာမတူရင်ချင်းမှုမတူလူမျိုးမတူတဲ့ဒီအခြားလူမျိုးတယောက်ဒါမှမဟုတ်ဒီအစုအဖွဲ့တစ်ခုပေါ့အဲအလို့အဖွဲ့စီတစ်ခုတွားပြီးတော့ကျောင်းနေနဲ့ဒီပြောဆိုဆက်ဆံရတာတို့အလို့တူတူလုပ်ရတာတို့အဲအလို့ချိန်နေမှာဆိုရင်ကျောင်းတို့အနေနဲ့ဒီမထင်မှတ်ထားတဲ့ပြဿနာတို့အခက်အခဲတို့အဲလိုမျိုးနဲ့ရင်ဆိုင်ကြုံတွေ့ရနိုင်တယ်အဲအလို့ချိန်မှာဒီသင်ခန်းစာကျောင်းတို့အထောက်အကူပေးလိမ့်မယ်ဗျဒီခန်းစာမှာကဒီပြဿနာအခက်အခဲရင်ဆိုင်ကြုံတွေ့ရရင်ဘယ်လိုဖြေရှင်းမလဲအဲဘယ်လိုနီးလန်းဘယ်လိုတုံပြီးဘယ်လိုမျိုးပြန်ရင်ဆိုင်ရမလဲပေါ့အဲဘယ်လိုအခက်အခဲဆိုရင်ဘယ်လိုနီးလန်းနေရှိမယ်ဘယ်လိုခြေနေမျိုးမှာဘယ်လိုနီးလန်းအသုံးချရရမလဲအဲအဲ့လိုမျိုးနီးလန်းနေအဲနဲ့ဒီသင်ခန်းစာမှာပါတယ်ပေါ့အဲ့တော့ဒီသင်ခန်းစာကျွန်တော်တို့ရဲ့အရင်လည်းကောင်းပါတယ်အဲရေးလည်းပါမယ်အသုံးလည်းတည့်မယ်လို့ထင်တယ်ဗျဒီသင်ခန်းစာရဲ့အထဲမှာပေါ့အဲကျွန်တော်အတွက်ကျွန်တော်အရင်နီးဆုံးလည်းဖြစ်တယ်ကျွန်တော်အမှတ်မိဆုံးလည်းဖြစ်တယ်ကျွန်တော်တဘောကြဆုံးလည်းဖြစ်တဲ့ဒီသင်ခန်းစာတစ်ခုကဒီ cross cultural communication နဲ့ကဒီ cultural shock ဆိုတဲ့သင်ခန်းစာဗျဒီအကြောင်းအရာတွေကိုသင်ယူလေးလာပြီးနောက်ကျတော့ကျွန်တော်အနေနဲ့ဒီ leader တယောက်မှာပေါ့ဒီဘယ်လိုရည်ချင်းရှိရမလဲဘယ်လိုကျင့်ဝတ်နဲ့ဘယ်လိုပြုမှုနေထိုင်ရမလဲပြီးတော့ဒီဘယ်လိုဦးဆောင်ရမလဲဘယ်လိုအခန်းကဏ္ဍနဲ့ဘယ်လိုပါဝင်ရောဘယ်လိုစီစဉ်ညွှန်ကြားရမလဲပြောဘလိုနီလန်းတုံပြရမလဲပေါ့ပြီးရင်ဒီ leader တောင်မှာအဲဘလိုအခက်အခဲမျိုးရှိလာနိုင်လဲဘလိုချင်းနေရင်ဆိုင်ကြုံတွေ့နိုင်လဲပေါ့အဲ့လိုချိန်မှာဆိုရင်လဲအဲဘလိုမျိုးကန့်တယ်ဖြစ်ရှင်းရမလဲဆိုတော့နီလန်းကောင်းနေလဲကျွန်တော်တီးလာရတယ်ဗျအဲပြီးတော့ဒီကိုနဲ့ဒီကာဒီနေရာမတူတွင်ပြင်မတူဒီဇေယိုင်းမတူတဲ့ဒီတခြားတော့လူမျိုးစုအဲလူတယောက်အဲ့လိုမျိုးကြောင်းနေနဲ့တွားပြီးတော့ပြောဆိုဆက်ဆံရတဲ့ချိန်မျိုးမှာဆိုရင်လဲဒီဟိုအစင်မပြေရတို့ဒီပြဿနာတို့အဲ့လိုမျိုးအခက်အခဲတခုခုအဲ့လိုမျိုးနဲ့ကြုံတွေ့လာနိုင်တယ်ပေါ့အဲ့လိုချိန်မှာဆိုရင်ကျွန်တော်တို့ဘယ်လိုနီးလန်းတောင်းရမလဲဘယ်လိုဖြေရှင်းရမလဲဘယ်လိုအခက်အခဲမျိုးဘယ်လိုကြုံတွေ့လာနိုင်တယ်ကြယ်အဲ့လိုကြုံတွေ့လာရင်ရောဘယ်လိုဖြေရှင်းမလဲအဲဘယ်လိုအခက်အခဲမျိုးရဘယ်လိုရင်ဆိုင်လာနိုင်တယ်ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့တည်လာရတယ်ပြီးတော့ဒီဖြေရှင်းမဲ့နီးလန်းကောင်းကောင်းလေးကိုလည်းကျွန်တော်ကောင်းကောင်းတဘောပေါက်နားလဲလာတယ်ဗျကျွန်တော်အနေနဲ့တော့ဒီသင်ခန်းစာကျွန်တော်တို့တွေမကားပါတခြားကျောင်းသားတွေပြီးတော့တခြားလူတွေပြောမဆိုလူတိုင်းပေါ့လူတိုင်းတင်ယူလေးလာထားတင်တဲ့အဲသင်ခန်းစာလို့ကျွန်တော်မြင်နေဗျလူတိုင်းအတွက်လည်းအသုံးသဲမယ်လူတိုင်းအတွက်အကျိုးရှိမဲ့သင်ခန်းစာမလို့ကျွန်တော်အနေနဲ့တော့လူတိုင်းတင်ထားတင်တယ်လို့မြင်ပါတယ်အဲကျွန်တော်အနေနဲ့ဒီသင်ခန်းစာကိုတင်ကြားရှင်းတဲ့တခြားကျောင်းသားတွေကို recommend ပေးရှင်းတာကတော့ဒီသင်ခန်းစာကအဲတင်ရလွယ်ပါတယ်ပေါ့လေဆိုတော့ကျွန်တော်တို့ရဲ့ဒီနေ့စဉ်ဘွားနဲ့ဆက်ဆက်မှုရှိတဲ့အတွက်နေ့စဉ်ဘွားရဲ့နဲ့ဆက်ဆက်ပြီးနားထောင်မယ်လေ့လာလိုက်မယ်ဆိုရင်မှတ်တာလွယ်တယ်ပြီးတော့ပုံမှန်မိလွယ်တယ်ဗျ။ဒါပေမဲ့တစ်ခုရှိရပါလဲဆိုတော့ဒီသင်ခန်းစာတွေကကျွန်တော်စာသင်ခန်းတွေမှာတင်ရဖြစ်တဲ့အတွက်ဒီအကြောင်းအရာတွေကိုနားထောင်နေချိန်မှာပြင်ကောင်းပြင်လာနိုင်တယ်။အဲတချို့လူတွေဆိုအင်္ဂိုင်းကောင်းအင်္ဂိုင်းလာနိုင်တဲ့အနေအထားတော့ရှိရဗျ။အဲဒီအခက်အခဲတွေတခုတော့ရှိမယ်ဗျ။အဲကျွန်တော် recommend ပေးချင်တာတော့ဒီလောက်ပဲဗျ။ကျေးဇူးတင်ပါတယ်